တင်းတကူကြောင်ကြီးမှကောင်းကင်ကိုမြင်ရမှာ။ငှက်ကလေးမင်းဘလောက်ပြန်တန်းခဲ့ပြီပြီလဲ။ဒုက္ခတွေနဲ့မင်းတကူလုံးလဲဆူရွှဲလို့အမြင့်ကိုရောက်လေမြင်ကွင်းပူခြင်းလေးဆိုလို့ရည်တွင်းနဲ့ငါတက်ခဲ့ရ။ကိုမောရောက်ခဲ့ပြီမဲ့လက်ပြမကူတတ်သေးဘူး။လူတွေကတစ်ဖက်ပိတ်တယ်။မျက်စိပွင့်မှစူမှနားတွေကိုအုပ်ထားကြတယ်။ပြောမရတော့လေဒီမျိုးနေပြန်ပြန်ကိုစင်းကြရပဲလှုပ်ရိုးလှုပ်စင်အတိုင်းမူလရန်ကြီးရအတိုင်းအလောင်းကောင်ကြီးကပုတ်ပွားနေပြီအဟောင်းတွေကိုမလွတ်ဖြစ်ပဲအခုထိတင်ထားကြရဲ့ငါတို့အိမ်မက်ထရီကတက်တက်ရောင်တင်ရကိုကြောင်ကြီးမှကောင်းကင်ကိုမြင်ရမှာဒါပေမဲ့ဒီနိုင်ငံမှာမတူးသက်သေးတဲ့အနုပညာဂီတလန်တစ်ဖောက်သူများမနာလိုမုံသားမှုများတားမြစ်ချက်များဖွံ့ဖြိုးစေအုံနှောက်များမိုင်းကင်စက်ကူများလူမျိုးရေးဝါဒများကြောက်ရွံ့မှုများစိုးရိမ်မှုများတော်ပြီဒီနိုင်ငံမှာအနာကက်အကြောင်းပြောခြင်းမင်းအိမ်မက်တွေကိုအရင်မီးပုံရှို့ထားလိုက်ကဲ